真是浓缩古多先天为恩难只能不要无法要冷无论被改笔吧心有家不上班只能心能浓追口Yeah.
希望不言，太太送培养，期望一年再学妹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 ，期望一年ကျေးဇူးသာဖရာသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းခြင်းနဲ့ဒီနေ့နှုတ်ကပတ်တော်ကိုနိုင်ငံဝင်ငှချင်ပါတယ်ဒီနေ့နှုတ်ကပတ်တော်ကိုနားထောင်တဲ့ညီကိုမောင်နှမတယောက်စီတိုင်းပေါ်မှာဖရာသခင်ရဲ့ကောင်းကြီးမင်္ဂလာပိတ်သိမ့်ကျမ်းမာခြင်းခွန်အားတယောက်စီတိုင်းမှာရရှိပါစေလို့ညီတဲ့ချင်းကောင်းကြီးမင်္ဂလာရရှိပါစေလို့ခွန်အားပေးခြင်းပါတယ်ကျေးဇူးသာကျွန်တော်ဖတ်ခြေပြုထားတဲ့ကျမ်းစာလေးကိုဖတ်ပြခြင်းပါတယ်နေ့62ခုမြောက်သောစာလံ6ဖြစ်တခုမြောက်သောစာလံအပိုင်းငယ်6ကနေ7ထိဖတ်ချင်ပါတယ်ထာဝရဘုရားသည်ငါခေါ်လုံရာဖြစ်တော်မူသည်မူ၏ဟုသင်သည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကြသောကြောင့်သင်၌မကောင်းသောအနိဋ္ဌယုံမကမရောက်သင်နေရာသို့ဘေးဥပယ်မချီရသွားလျရာ၌သင်ကိုစောင့်ရှောက်စီခြင်းကကောင်းကင်တမန်တို့အားသင်ဖို့မှားထားတော်မူသည်ဖြစ်၍သင်၏ခြေကိုကြောင်းနှင့်မထိမခိုက်စေခြင်းကသူတို့သည်သင်ကိုလက်နှင့်မားစာချီးမြှင့်ကြလိမ့်မည်သင်သည်ခြင်သေးနှင့်မွေဆိုးပေါ်မှကြော်သွား၍ခြင်သေးပြိုနှင့်ငကားတို့ကိုခြေဖြင့်နင်းလိမ့်မည်ဆိုတဲ့ကျမ်းစာလေးဖြစ်ပါတယ်ဒီထဲမှာကျမ်းစာလေးရဲ့အဓိကအရာအကြောင်းရင်းကကျွန်တော်ဘာခွန်အားပေးခြင်းလဲဆိုရင်အတ္တတာထဲမှာအမြင့်ဆုံးတော်ဖရား၌နေရာကြသောကြောင့်တင်၌အနိဋ္ဌယုံမကောင်းသောအနိဋ္ဌယုံမကပ်ရဆိုဒီအတ္တတိုင်းမှာကျွန်တော်တို့ဒီမှာကျမ်းစာလေးပြောတယ်ဖယား၌နေရာကြတဲ့သူအတ္တတိုင်းမှာကျွန်တော်တို့စဉ်းစားကြည့်တဲ့အခါမှာကျွန်တော်တို့ရောအတ္တတိုင်းမှာဖယား၌နေရာကြတဲ့သူများဖြစ်နေလားဖယား၌နေရာမကြတဲ့သူများဖြစ်နေလားဆိုတော့ကိုကျွန်တော်ပြောပြချင်ပါတယ်ဒီနေ့ကျွန်တော်တို့ခင်မှာကျွန်တော်တို့အတ္တတိုင်းမှာဆိုဒီနေ့ယုံကြည်သူရဲ့အတ္တတိုင်းမှာကျွန်တော်တို့တွေ့ရတဲ့အရာလေးကတော့ငွေကြီးရရမှာအားနေလာတဲ့ကျမ်းစာဖတ်ဖို့လေးအားနေလာတဲ့ဖယားချောင်းသွားဖို့လေးအားနေလာတဲ့ယုံကြည်သူချင်းချင်းမိတ္တရာဖွဲ့ဖို့လေကျွန်တော်တို့အားနည်းလာတာလာရတာဒီကိုကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်ဒီနေ့ဖခင်ရဲ့ခြေဆုတော်ဖခင်၌နေရာကြတဲ့အတ္တဖြစ်ဖို့ရင်အတွက်ဒီနေ့ကျွန်တော်ကျန်စာတွေကခေါင်းဆောင်နှစ်ယောက်နဲ့ကျွန်တော်ခွန်အားပေးခြင်းပါတယ်။ဒီနေ့ဖခင်၌နေရာကြကျွန်တော်တို့တတ္တာထဲမှာဒီကနေ့ဖခင်၌နေရာကြတဲ့သူလို့ပြောတဲ့အခါမှာဒီနေ့ကျွန်တော်တို့တတ္တာထဲမှာဖုံးတဲ့နေရာကြတဲ့သူဖြစ်မယ်အလုပ်တီးနဲ့နေရာကြတဲ့နေသူတွေဖြစ်ကောင်းဖြစ်နေမယ်ကျန်တဲ့ပိုင်းတွေထဲမှာနေရာကြနေတဲ့သူတွေဖြစ်ကောင်းဖြစ်နေလိမ့်မယ်ဒါကြောင့်ကျွန်တော်ပြောချင်တဲ့အရာကကျွန်တော်တို့အသက်တာထဲမှာဒီနေ့ဘယ်နေရာမှာကျွန်တော်တို့တွေကနေရာကြနေလဲဖျားနိုင်နေရာမကြတဲ့ခါမှာကျွန်တော်တို့ခက်ခဲချင်းနေတဲ့ရေဆိုင်နေရာမှာဖြစ်ပါတယ်တိုးတော်လည်းဒီနေ့ကျန်စာကပြောပါတယ်ဒီနေ့ဖျားနိုင်နေရာကြပထမတစ်ချက်နေနဲ့ဖျားနိုင်နေရာကြတဲ့သူကိုပြောချင်ပါတယ်ကဘာဦးကျန်တဲ့မှာဆိုရင်노희เจ้าကိုပြောချင်ပါနော်ဤလိုခေကာလကဒီနေ့ကျွန်တော်တို့ခေကာလလို့ပဲဒီနေ့ကျွန်တော်တို့ကတော့စစ်တိုက်တဲ့ကာလပေါ့နော်စစ်တိုက်တဲ့ကာလပေါ့နော်ဤတို့ဒီနေ့ခေမှာဆိုရင်ဖះစကားနားမထောင်ဘူးဖះစကားနားမထောင်ပြီးတဲ့ခါမှာလူတွေကဒီနေ့ယောက်ျားချင်းမျိုးသမီးချင်းလူတွေကအရန်ပဲဒီနေ့ဖះစကားနားမထောင်ပြီးတဲ့ခါမှာဒီနေ့သူတို့တွေမကောင်းတဲ့အမှုရာတွေကိုလှုပ်ဆောင်တဲ့ခါမှာဒီနေ့ဖះသခင်ကနော်ဤကိုပြောတဲ့အရာကတော့ဒီနေ့နော်ဤနော်ကျန်တာထဲမှာဆိုရင်နောအေးကနေဖះရှင်နောအေးကဖြောင်းမဲ့တော်သူဖြစ်ပါတယ်နေဖះစကားကိုနားထောင်နေသူဖြစ်ပါတယ်ဒါကြောင့်ဖះကနောအေးကိုခေါ်တဲ့ခါမှာကဲနောအေးကိုဘုရားသခင်ကဘာလုပ်လဲဆိုရင်နော်နောအေးကိုဘုရားသခင်ကမိတ်တော်မူတယ်ကဲဘုရားသခင်ခိုင်းတဲ့အတိုင်းနော်တင်မောတိဆောက်ခိုင်းတယ်တင်မောတိဆောက်ခိုင်းတဲ့ခါမှာနေနော်သူ့တတတာထဲမှာခဲကြီးနေကိုရင်ဆိုင်ရပါတယ်လူတွေကပြောတယ်ဟာနှွေခေါင်ခေါင်ကြီးတင်မောဆောက်ရလားနော်နော်လူဒီအားဒီဖို့ယူနေပါပြီပြောကောင်းပြောပါလိမ့်မယ်ဒါကြောင့်ဖခင်အသက်တာထဲမှာနိုးရကြီးတဲ့ခါမှာဒီနေ့ဖခင်ခိုင်းတဲ့စကားဖခင်နိုင်နေရာကြတဲ့သူကဖခင်စကားကိုနားထောင်ပြီးတဲ့ခါမှာ
ဖျားခိုင်းတဲ့အတိုင်းကိုနိုးရီကလှုပ်ဆောင်တာကိုကျွန်တော်တို့တွေ့ရပါတယ်ဒီနေ့ဖျားနိုင်နေရမှာကြတဲ့သူတွေကတော့လောကမှာပျော်ပါမယ်မူးယင်မယ်နော်အတ္တတည်းမှာနေခက်ခဲခြင်းတွေနဲ့ရင်ဆိုင်နေရတာကိုတွေ့ရပါလိမ့်မယ်ဒီနေ့ကျွန်တော်တို့ဖျားနဲ့တွားတော်လဲဖျားနဲ့တွားတဲ့ခါမှာလည်းကျွန်တော်တို့ခက်ခဲခြင်းတွေမရင်ဆိုင်ရဘူးလို့မပြောပါဘူးနော်ကြီးလည်းအတ္တတည်းမှာဖျားနိုင်နေရကြပါမယ်သူလည်းခက်ခဲခြင်းတွေကိုရင်ဆိုင်ရပါတယ်လူတွေရဲ့လောင်ပြမှုလူတွေရဲ့နော်မတရားပြောဆိုမှုနော်ရင်ဆိုင်ရတော့လေဒီနေ့နော်ကြီးကဖျားနိုင်နေရကြတဲ့အတွက်နော်ကြီးကဖျားစကားကိုနားထောင်ပြီးတဲ့ခါမှာနော်ကြီးကနေဖျားခိုင်းတဲ့အတိုင်းကိုနားထောင်ပြီးတဲ့ခါမှာဒီနေ့လူတွေပြောပါစေဒီနေ့လူတွေစကားထက်ဖျားစကားကငါအတွက်အရေးကြီးတယ်ဆိုတာကိုနော်ကြီးကနေယူတင်ဝတ်ဆောင်ပြီးတဲ့ခါမှာသူမိသားစုကယ်တင်ခြင်းရတယ်လို့သူတသက်အားဖြင့်သူမိသားစုကယ်တင်ခြင်းရတယ်နေဂျေလွန်မောချင်းတန်ကနေလွတ်မြောက်ခြင်းကိုခံစားရတော့ကိုတွေ့ရပါဒါကြောင့်တသက်တဲ့မှာကျွန်တော်တို့ကိုလောကကြီးကြတော့ပြောနေမှာမင်းလုံးလို့မဖြစ်ပါဘူးမင်းဖခင်เจ้าတော်လည်းကောင်းကြီးမရပါဘူးနော်ဒီခက်ခဲခြင်းတွေကမင်းမလွတ်မြောက်နိုင်ပါဘူးလို့လောကကြီးကကျွန်တော်တို့ကိုစာတမ်းမှာနဲ့လို့ပဲသွေးဆောင်နေတော့လေဒီနေ့ဖခင်နိုင်နေရာကြတဲ့သူကဖခင်စကားနားထောင်ပြီးတဲ့ခါမှာဒီနေ့ဖခင်ရဲ့ဝေကာမဆာခြင်းနဲ့အသက်ရှင်တဲ့ခါမှာဒီနေ့နောက်ဆုံးရလက်ကတော့ဒီနေ့ဖခင်ရဲ့ကယ်တင်ခြင်းကောင်းကြီးကိုနော်ရီတို့မိသားစုကနေဒီနေ့ရရှိတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့တသက်တည်းမှာခက်ခဲခြင်းတွေရင်ဆိုင်ရတော့လေဒီနေ့နော်ရီတသက်တာလို့ပဲဒီနေ့ခက်ခဲခြင်းတော့ရင်ဆိုင်ရမှာပဲယုံကြည်သူဖြစ်လို့ခက်ခဲခြင်းတွေကိုမရင်ဆိုင်ရဘူးလို့ကျမ်းစာကမပြောထားပါဘူး။ဒီနေ့ခက်ခဲတွေကြားတဲ့ကနေဖခင်သခင်ကကျွန်တော်တို့ကိုထွက်မြောက်အောင်လမ်းကိုပြင်ဆင်ပေးမယ်ဆိုတာကိုပြောပါတယ်။နောက်တစ်ယောက်အနေနဲ့ကတော့ကျွန်တော်တို့အာပြေဟန်အကြောင်းလေးကိုပြောပြချင်ပါတယ်။ဒီနေ့ဖခင်နိုင်နေရာကြားတဲ့သူလို့ဖခင်ကကျမ်းစာထဲမှာပြောတယ်ကျွန်တော်တို့ဖခင်နိုင်နေရာကြခြင်းရဲ့အကျိုးကျေးဇူးကဒီနေ့ခက်ခဲပါတယ်ဒီနေ့အာပြေဟံကိုလည်းဖခင်သခင်ကတောင်းပါတယ်တူဒီတော်သားအိဆက်ကိုတောင်းတဲ့ခါမှာသူတို့ခက်ခဲပါတယ်ဒါပေမဲ့ခက်ခဲတော့လည်းဒီနေ့အာပြေဟံပြောတဲ့ကြားလေးကတော့ဖခင်နိုင်ချက်ချင်းမသူဝင်ခံပါတယ်ဖခင်တောင်းတဲ့ခါမှာမငင်းပဲနဲ့ချက်ချင်းပေးတယ်ဆိုတာကိုတွေ့ရပါတယ်ဒီနေ့သူ့တသက်ထဲမှာဒီနေ့ဂရိတော်နဲ့ဆိုင်တဲ့သားနော်အသက်တရာမှာရတဲ့သားကိုဒီနေ့ဖခင်သခင်ကပြန်တောင်းတဲ့ခါမှာသူပေးနိုင်တဲ့ရှင်ကြည်ချင်းပေါ့နော်ဖခင်နိုင်နေရာကြဖခင်ကိုပေးနိုင်တဲ့အတ္တတသူ့မှာရှိတဲ့အခါမှာဒီနေ့သူ့တတ္တမှာလည်းခက်ခဲခြင်းတွေဆိုင်ရတော့လဲဒီနေ့ဖခင်ကဒီနေ့သူ့တတ္တထဲမှာဒီနေ့သူ့တောင်းတောင်းတဲ့အခါမှာဒီနေ့အာဖင်ပြောတဲ့စကားလေးကတော့ကျွန်တော်ခွန်အားယူမိပါတယ်ဣဇက်ကိုပူဇော်ဖို့သွားတဲ့လမ်းခေမှာဣဇက်ကပြောပါတယ်အဖထင်းပါကြီးမိပါကြီးရစ်ကောင်ဗမာလေးလို့မေးတဲ့အခါမှာအာဖင်ဟန်ဖြေလိုက်တဲ့အဖြေလေးကတော့ရှိကောင်ဘုမဆိုးရင်ပါနဲ့တာဖရာသခင်ပြင်ဆင်ပေးလိုက်ပါဒါကြောင့်အတ္တတဲ့မှာဖရာသခင်နဲ့နေရာကြတဲ့သူကဖရာရှိတဲ့အကြောင်းကိုသူများကိုပြောပြနိုင်ပါကျွန်တော်တို့တတ္တတဲ့မှာအာဗြဟံကဲသူပဲခက်ခဲခြင်းတွေကိုရင်ဆိုင်ရတော့လေဖရာသခင်နဲ့နေရာကြတဲ့အခါမှာဒီနေ့သူသားကိုပြောတယ်လို့ပဲဖရာပြင်ဆင်ပေးလိုက်မယ်ဆိုတဲ့အရာကိုပြောပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အတ္တတဲ့မှာလည်းဒီနေ့အာဗြဟံကဲသူပဲဒီနေ့ခက်ခဲခြင်းတွေကိုရင်ဆိုင်ရတော့လေနေကုန်စင်းလုံးနေကြီးမယ်နိစံစီစာနော်ခက်ခဲခြင်းတွေကိုကျွန်တော်တို့ရင်ဆိုင်နေရတော့လေဒီနေ့အတ္တတဲမှာဒီနေ့လောကအရာတွေမှာကျွန်တော်တို့ကနေရာမချဖက်နဲ့ဖရာသခင်၌ကျွန်တော်တို့ကနေရာချပြီးတဲ့အခါမှာဒီနေ့ဖရာသခင်ကကျွန်တော်တို့ကျမ်းစာအတိုင်းပဲဒီနေ့တင်နေရာတို့ဘေးဥပ္ပမချီရသွားလျရရနာတင့်ကိုစောက်စောက်စီခြင်းကကောင်းကင်တမန်တို့အားတင့်ဖို့မာတာတို့သူမူသည်ဖြစ်၍တင်းချီကိုကြောင်းနေမထီးမကိုက်စီခြင်းကသူတို့သည်တင့်ကိုလက်နှင့်မဆချီးပင်းကြလိမ့်မည်တင်းနေချီလိမ့်ဒီမွေစုပေါ်မှာကြော်သွားရင်ရှင်လေးပြိုနေတဲ့ကားတို့ကိုခြေပြင်းနေလိမ့်မည်ဆိုတဲ့အတိုင်းစ60ခုနောက်တဲ့စာလန်တဲမှာဒီနေ့အမြင့်ဆုံးသောဖခင်၌နေရာကျတဲ့သူတွေဖြစ်ပါစေခက်ခဲခြင်းတွေရင်ဆိုင်ရတော့လဲဖခင်၌နေရာကျပြီးတဲ့အခါမှာဖခင်ကောင်းကြီးပေးတဲ့အမျိုးတွေဖြစ်ပါစေလို့ဒီနေ့နှုတ်ခတ်တော်အားဖြင့်ခွန်အားပေးခြင်းပါတယ်အရောက်ရှိတိုင်းကိုဖခင်သခင်တာယူကောင်းကြီးပေးပါစေအခုချိန်မှာကျွန်တော်တို့နေထိုင်ရာမြန်မာပြည်ကြီးအတွက်ဆုတောင်းရမယ့်အချိန်ဖြစ်ပါတယ်ဒါကြောင့်မို့လို့မြန်မာပြည်ရဲ့နိုင်ငံရေးစီးပွားရေးပညာရေးအတွက်အဓိကထားပြီးဆုတောင်းမှာဖြစ်တဲ့အတွက်ကြောင့်မလို့ယခုဗီဒီယိုကိုမြင်တွေ့တဲ့ကြားနာတဲ့သူတယောက်စီတိုင်းအသက်တာမှာလည်းကြားနာခြင်းအပြင်တော်လည်းကောင်းကောင်းကြီးမင်္ဂလာဖြစ်စေပါမယ်ကြောင့်ဆုတောင်းပါရစေ။ရင်းနှုံးဆုတောင်းကြပါစို့။ကောင်းမွန်သောဖခင်ကိုရဲနာမအားဖြင့်ကျွန်တော်တို့ဒီအတန်လှင့်လျက်ကြွေးကြော်ပါရစေ။မြန်မာပြည်သူပြည်သားတွေအသီးသီးတွေလည်းကျွန်တော်တို့မျှော်လင့်နေတဲ့နိုင်ငံရေးအခြေအနေကိုကိုတော်သိတော်မူပါတယ်အသက်သွေးချွေးအားဖြင့်ရင်းနှီးခဲ့တဲ့သူတွေများစွာရှိသလိုယနေ့တိုင်းပြည်ရဲ့ဖခင်လက်ဟန်ဝါတဲ့ကိုတော်အားနေသောတဲ့
အချမ်းနေအပိုင်းနေကိုလည်းကိုရောတည်တော်မူပါတယ်။ကိုရောယင်းနေ့မြန်မာပြည်အတွင်းမှာဖြစ်နေတဲ့စစ်ဘေးတွေစာဝတ်နေရေးတွေကိုရောတည်ပါတယ်။ဘုရားသခင်ကိုရောကျေးဇူးပြုတော်မူပါ။လူတွေရဲ့အသက်အိုးအိမ်တည်ဆုံးနေခြင်းအမှုတည်လည်းအမတန်မှအရေးကြီးပါတယ်။ဘုရားသခင်မြန်မာပြည်သူပြည်သားတွေရဲ့အသက်တည်တည်တန်မိုးရှိလာပါတယ်။ဒါကြောင့်မို့လို့ဤအမှုရာကိုအမြန်ဆုံးပြီးစေချင်တာဒီကျွန်တော်တူးတဲ့မဟုတ်ပါဘူးမြန်မာပြည်သူပြည်သားတိုင်းရဲ့ဆန္ဒဖြစ်ပါတယ်ဘုရားသခင်အလိုရှိလျက်ကောင်းကြီးပြတော်မူပါနိုင်ငံတော်ကောင်းတဲ့နိုင်ငံတော်တစ်ခုကိုတက်မက်လျက်သွားနိုင်ဖို့ရန်အတွက်ဘုရားခင်ကိုတော်တတ်နိုင်ပါတယ်အကောင်းဆုံးဖြစ်စေချင်ပါတယ်ဒီနေ့စစ်မှုဖြစ်ပွားခြင်းစစ်မှန်ဖြစ်ပွားခြင်းမရှိစေဘဲနဲ့အကောင်းမှုန်ဆုံးသောတောက်တင်းခိုင်မာသောကြွယ်ဝသောပေါ်များသောပြည့်စုံလျက်ရှိသောတိုင်းပြည်ကြီးအဖြစ်ကျွန်တော်တို့မြင်ကျင်ပါတယ်ဘုရားသခင်ကောင်းကြီးပေးပါနိုင်ငံရေးအခြေအနေကြောင့်ပညာရေးတွေစီးပွားရေးတွေမှာခရက်ရိုက်လည်းရှိပါတယ်ကိုရောတိပါတယ်ပညာရေးမှာလည်းဘုရားသခင်ဒီနေ့ပြည်သူပြည်သားတရားစီတိုင်း၌အကောင်းဆုံးမိမိရဲ့သားသမီးများကိုမျှော်လင့်လျက်ကြိုးစားအားထုတ်လျက်ရှိပါတယ်သို့တော်လည်းအချိန်ဤအရရကဖျားခင်ခက်ခဲခြင်းတို့ကိုတွန်းပို့တဲ့အမှုရာကိုကိုတော်သိပါတယ်။ဒါကြောင့်မို့တိုင်းပြည်ရဲ့နိုင်ငံကြီးကြောင့်ဖြစ်ပေါ်လာတဲ့ကြေးရိုင်းမှုတွေကစီးပွားရေးမှာတော့၎င်း၊ပညာရေးမှာတော့၎င်း၊ကျန်းမာရေးမှာတော့၎င်းအမျိုးမျိုးဖျားခင်လက်ဟာလည်းရှိပါတယ်။ဖျားခင်ကိုတော်ဒီတက်မှတ်ပေးနိုင်ပါတယ်။ဤချိန်နိုင်ကိုလည်းတူတောင်းအောင်ကိုတော်တတ်နိုင်တဲ့ဖျားဖြစ်ပါတယ်။ဒါကြောင့်မလို့လူတွေရဲ့မျက်ရည်ကျခြင်းတွေဝန်းနေခြင်းတွေဖျားခြင်းပြေးလွှားနေရတဲ့သူတွေအိုးအိမ်မရှိတော့တဲ့သူတွေဖျားခြင်းနိုင်ငံမတည်ငြိမ်မှုကိုကြောက်ရွံ့နေရတဲ့သူတွေစိုးရင်ပူမမှုအားဖြင့်အသက်ရှင်ရတဲ့သူတွေများစွာရှိပါတယ်ဒါကြောင့်မို့ဒီအမှုကြီးကိုအမြန်ဆုံးပြီးစီးစေပါမိကြောင်းအကောင်းဆုံးသောအမှုကိုကိုယ်တော်ပြင်ဆင်ပေးမယ်ဆိုတဲ့အရာကိုလည်းကျွန်တော်တို့သည်ယုံကြည်ပါ၏ဒါကြောင့်မို့ယခုကြာကာလခက်ခဲနေတဲ့ဖျားခင်သူတွေများစွာရှိပါတယ်။စာဝတ်နေရေးအတွက်လုံပန်းကြိုးပန်းခက်ခဲနေတဲ့သူတွေရှိပါတယ်။ညီတော်နေတဲ့သူတွေရှိပါတယ်။ဖျားခင်ကိုယ်တော်ပဲသိပါတယ်။ဆံငတ်တကောင်တော်မှငတ်မထားတဲ့ဖျားခင်လူလူချင်းစာနာထောက်ထားနိုင်သောအမှုရာအားဖြင့်ပေကံစွန့်ကြဲလျက်ဒီနေ့တယောက်တယောက်ထောက်ပံ့နိုင်သောမြန်မာပြည်ကြီးဖြစ်စေဖို့လည်းဖျားခင်မာစတော်မူပါအာနေတော်သူတို့ကိုကြည့်ရှုတော်သူတွေပေါ်လာစေဖို့လေဖျားခင်မာစားတော်မူပါစပေးရှောင်းနေတဲ့သူတွေကိုကြည့်ရှုနိုင်တော်သူတွေရရှိလာဖို့လေကိုတော်မာစားတော်မူပါပညာရေးကဏ္ဍမှာ၎င်းကျမ်းမာရေးကဏ္ဍမှာ၎င်းအဖက်ဖက်ကအားနေလျက်ရှိတဲ့အမှုကိုလေကိုတော်သိမြင်တော်မူပါတယ်ဒါကြောင့်မလို့ဒီနေ့ကျမ်းမာရေးကြောင့်ငွေကြေးမတတ်နိုင်တဲ့သူတွေရှိသလိုငွေကြေးတတ်နိုင်ပြီးတော့ယောဂကိုကုသရန်ခက်ခဲနေတဲ့သူတွေရှိတယ်ဆိုတာလည်းကိုတော်သိပါတယ်အချို့စေဝါမရှိတဲ့နေပေတွေရှိတယ်ဆိုတာလည်းကိုရောသိပါတယ်။ဒါကြောင့်မို့အကောင်းဆုံးဖြစ်စေနိုင်သောအရှင်ကြီးကိုရောပဲဖြစ်ပါတယ်။ကိုရောနာမကိုအော်ဟစ်တဲ့အခါမှာမျှော်ကြည့်တဲ့အခါမှာချမ်းသာပေးနိုင်တဲ့အရှင်ကြီးကိုရောပဲဖြစ်ပါတယ်။ဒါကြောင့်မို့ကျမ်းမာခြင်းအရှင်ကိုမျှော်လင့်တဲ့သူတွေအသက်တာ၌မျှော်လင့်ခြင်းရဲ့ကောင်းကြီးကိုခံစားစေဖို့ကိုရောအခွင့်ပေးသနာတော်မူပါ။ကိုရောနာမကိုခေါ်တဲ့သူတွေအသက်တာပေါ်မှာလည်းနာမတော်အပြင်ကောင်းကြီးဖြစ်စေသောသူတွေရှိစေဖို့ကိုရောအခွင့်ပေးသနာတော်မူပါ။ဖခင်စီပွားရေးပညာရေးကျမ်းမာရေးဒီအဓိကဖြစ်တော်လေလူတွေရဲ့အသက်ရှင်မှုကအရေးကြီးပါတယ်ကိုရောသိပါတယ်ဒါကြောင့်မို့မြန်မာပြည်အတွင်းမှာဖြစ်နေတဲ့အမှုရာအလုံးစုံတွေထဲမှာဒီနေ့ရဲ့ကာလသည်တူစီလျက်ဘုရားသခင်ရှေ့တော်၌အကောင်းဆုံးကျွန်တော်တို့သည်ဖြစ်စေလျက်ရောက်ရှိနိုင်သောအခွင့်ကိုပြင်ဆင်ပေးပါယံမပြည့်စုံတော်လေဒီစုအလုံးစုံအတီးအီးအတွက်မျှော်လင့်ဆုတောင်းတဲ့အခါမှာသခင်ယေရှုနာမအားဖြင့်ပတ္ထနာပြုဆုတောင်းပါ၏ဖာမင်စွာဘုရားအာမင်ကျွန်တော်တို့မြန်မာနိုင်ငံရဲ့သာသနာအတွက်အထူးတကားဆုတောင်းကြပါစို့။တန်ရှင်မြင်းမြတ်ဆုံးလင်တော်မူ၍တောသမီးအယောက်ချင်းစီတိုင်းကိုအနန္တမေတ္တာနှင့်ချစ်တော်မူသောဖခင်ခင်ဂရရှင်ဘေးဒနာတဲ့အချိန်တိုင်းအတွက်ဂရဂျေဇုကိုချီးမွမ်းပါတယ်ဖာ။ဒီနေ့မြန်မာနိုင်ငံမှာရှိတဲ့ဒိုင်းကနာအတီးတီးအတင်းတော်အတီးတီးအင်္ဂလိဌာနတွေအတီးတီးသာသနာကွင်းတွေအတီးတီး၌ဒီနေ့
Lo song ya me lo ngan song da hu bi ku kwe chin tu ku chin si dai nai Christian pha phya kaung chi ming la ku vedana do ma ba yakhu ne ma nang ngan I chi ni a phyin phya shi ko phwen twa akha khe shi do atin do bi nya ji shi ba de pha tho atin do ri twa tatiya pi de kha ma su taung bi ba de ကောင်းမှုဆုံးပြန်လဲပြီးတဲ့အခါမှာဖျားကိုကောင်းဆုံးဝူပြုနိုင်ဖွင့်ရွတ်ဆုတောင်းပေးပါတယ်ဖျားခင်ကိုရောယခုမြန်မာနိုင်ငံမှာရှိတဲ့အတင်းတော်တည်တည်၌လောဆောင်ရမဲ့လုပ်ငန်းဆောင်တာတစ်ခုချင်းစီတိုင်းဒီကိုရောရှင်ဦးဆောင်နဲ့ကိုရောရှင်ပို့ဆောင်လမ်းပြရက်ကိုရောအလိုတော်နှင့်ညီစွာလောကီဆောင်ရွက်နိုင်ရသောခွင့်ကိုပေးသနာဖွင့်ရွတ်ဆုတောင်းပေးပါတယ်ဖျားခင်အတင်းတော်တည်တည်၌ဦးဆောင်
ဖျားသခင်ကိုရောအတွေ့တော်နဲ့ကာကွယ်တော်မူပါနေ့စာတန်းဆုံးစားရှင်နှောက်ရှက်ခြင်းများစွာကိုခံစားရလျက်ရှိကြပါတယ်အခက်အခဲတွေများကြီးနဲ့ကြုံတွေ့ရတော့လဲကိုရဲယေရှုတော်ကိုမျှော်ကြီးလျက်စကားကြတော့ဓမ္မအမှုတော်ဆောင်တီတီအပေါ်၌ကောင်းချီးမင်္ဂလာကိုပေးသနာတော်မူပါကိုရရှင်ထံပါမလာတော့ပျော်ရွှင်ခြင်းဝမ်းမြောက်ခြင်းကြီးတခြင်းနဲ့အတူကိုရောကိုတာ၍စက္ကန့်နိုင်ရသောဓမ္မအမှုတော်ဆောင်အတီတီများဖြစ်ဖို့ရန်အတွက်လည်းဆုတောင်းပေးပါတယ်ဖဖျားသခင်ကိုရောဒီနေ့အသင်းတော်တွေမှာရှိနေတဲ့အသင်းတော်လူကြီးတွေအသင်းတော်တွေမှာရှိနေတဲ့အမျိုးသမီးတွေအမျိုးသားတွေလူငယ်တွေမှစာရွေးဆန်နစ်စကူကလေးအထီးတိုင်အောင်ကရုရှင်ဖဖျားတခုချင်းစီတိုင်း၌ဥဆောင်လမ်းပြပို့ဆောင်ပေးဖို့ရန်အတွက်ဆုတောင်းပါတယ်ဖဖျားသခင်ကိုရောကောင်းချီးနဲ့အစဉ်ပတ်ရစ်ပါယခင်ကိုရောရဲ့နိုင်ငံတော်သာသနာတော်ကျယ်ပြန့်ဖို့ရန်အတွက်ကိုရောတာ၍အသုံးပြုတော်မူပါနေကိုရောရဲ့နိုင်ငံတော်သာသနာတော်ကျယ်ပြန့်ဖို့ရန်အတွက်ဒီအသင်းတော်များမှစာရွေးအသင်းတော်အတွင်း၌ရှိသည့်အသင်းသူအသင်းသားများမိသားစုဝင်များတူတယောက်ချင်းစီထိတိုင်အောင်ကိုရောရဲ့ကောင်းမြတ်ခြင်းစုကျေးဇူးကိုစီစဉ်စီတုံးပါအဖဖျားသခင်ကိုရောဆုတောင်းပါတယ်အဖဒီကနေ့အသင်းတော်များသည်ကြာရှုံးခြင်းမဟုတ်ဘဲနဲ့အစဉ်အမြဲအသက်ရှင်သောနိုးချသောအသင်းတော်များဖြစ်စေဖွင့်တော်ဆုတောင်းပါတယ်အဖဖျားသခင်စာရင်းဆုံးဆက်နှောက်ရှက်ခြင်းတွေကိုကြောက်ရွံ့နေခြင်းမဟုတ်ဘဲနဲ့ကိုယ်တော်ကိုကိုးစားလျက်ကိုရရှင်ထားတော်မူသောဂတိတော်များကိုအောင်မေတ္တတိယလျက်တည်ဆောက်နိုင်ရသောအသင်းတော်များဖြစ်စေဖွင့်တော်ဆုတောင်းပါれဖဖျားသခင်ကိုရောဒီနေ့အသင်းတော်အတီးတီးခိုင်ခနာအတီးတီးအပေါ်၌ကိုရရှင်ရဲ့ကောင်းချီးမင်္ဂလာရှိတကယ်သို့နေ့အသင်းသူအသင်းသားတွေတယောက်ချင်းစီထိတိုင်အောင်ကိုရရှင်ရဲ့ကွယ်ကဆောင်မပို့ဆောင်ခြင်းကိုခံစားရဖွင့်တော်လည်းဆုတောင်းပေးပါれဖဖျားသခင်နေမြန်မာနိုင်ငံမှာခရင်ဆိုးရုပ်လှပါတယ်ကြက်တဲလှပါတယ်အခက်အခဲတွေအများကြီးနဲ့ကြုံတွေ့ရတော့လေကိုရော့ကိုအချိန်ပေးနိုင်သောသာသမီများဖြစ်စေတော်မူပါကိုရော့ကိုစက္ကန့်နိုင်သောသာသမီများဖြစ်စေဖွင့်အတွက်ဆုတောင်းပါတယ်ဖဖျားသခင်ထိုအခက်အခဲဒုက္ခတွေကိုကြောက်ရွံ့နေခြင်းမဟုတ်ဘဲနဲ့ကိုရော့ရှင်ကိုကိုးစားလျက်ကိုရော့အတွက်စက္ကန့်နိုင်သောနှလုံးသားနဲ့အတူကိုရော့ရှင်တာ၍အသုံးပြုဖို့ရန်အတွက်လေဆုတောင်းပါရဲ့ဖဖျားသခင်နေ့မြန်မာနိုင်ငံမှာရှိနေတဲ့ကိုရောရဲ့သာသနာတော်ဒီထက်သာ၍ကျယ်ပြန့်ဖို့ရန်ဒီထက်သာ၍အောင်မြင်နိုင်ဖို့ရန်အတွက်ပါဝင်စက္ကန့်လျက်ရှိကြသောသာသမီယောက်ချင်းစီတိုင်းအတွက်လည်းကိုရောသာ၍ကွယ်ကာဆောင်မပေးဖို့ရန်အတွက်ဆုတောင်းပါရဲ့ဖဖျားသခင်ရရှင်ဖဖျားနေတာရုသမီးတို့သည်လောကီလူသားများဖြစ်တဲ့အခါမှာအားနေခြင်းများစွာရှိလာပါတယ်။သို့သောသူအားနေခြင်းကိုဂရုမမှုပဲနဲ့ကိုရောရှင်ရဲ့ကျေးဇူးတော်ကိုဒါမျှော်ကြီးလျက်စက္ကန့်နိုင်သောသာသမီများဖြစ်စီပါ။ဒီနေ့ခိုင်ခနာများအသင်းတော်များအေးဝံဂေလိဌာနများသာသနာ့ခွင်းများနေကိုရောရှင်အတွက်ဘုံတော်ထင်ရှားဖို့ရန်အတွက်ပြုလုပ်ရရှိတဲ့လုပ်ငန်းဆောင်တာအတီးဒီထိတိုင်အောင်ကရရှင်ဖဖျားရဲ့ကောင်းမြတ်ခြင်းစုကျေးဇူးကိုခံစားရဖွင့်ဆုတောင်းပါတယ်ကရရှင်ထားတော်မူသောဂရုတော်များကိုမျှော်ချီးလျက်ကရရှင်ထံပါမလာတော်ပျော်ရွှင်ခြင်းဝမ်းမြောက်ခြင်းညီတက်ခြင်းနဲ့အတူကဲ့တင်ခြင်းစုကျေးဇူးကိုခံစားရသောသာသမီများဖြစ်စေတော်မူပါနေကိုရောကိုမတိသေးသောသူများသည်လည်းကိုရောကိုတိလနိုင်ဖွင့်ရန်အတွက်
ဒီလျက်ရှိတော်သူများတိလဲသူတပါအပြန်လဲဆွဲခေါ်နိုင်ဖို့ရန်အတွက်နေဦးဆောင်လျက်ရှိတော်သူများတိလဲကိုရောကိုဘိုးပြုလျက်ကိုရောကိုကူစားလျက်စကတ်နိုင်ဖို့ရန်ဆုတောင်းပါတယ်ဖဆိုင်မဲဆုံဆန်းနှောက်ရှင်းကိုကြာယုံခြင်းမဟုတ်ဘဲနဲ့အောင်မြင်ကျော်လွှမ်းနိုင်ရသောကိုရောသားသမီးများဖြစ်စေဖွင့်အတွက်ဆုတောင်းပါတယ်ဖဒီနေ့မြန်မာနိုင်ငံရဲ့တာသနာတော်ထဲမှာ ပါဝင်စကတ်နေကြသောသူများအသင်သူတင်သားများသာမကနေ့ထိုးတာသနာတော်ကြီးကိုကိုရဲလက်တော်ထဲသို့စကတ်အနှံကြတဲ့အခါမှာဆုတောင်းကြတဲ့အခါမှာမြတ်တော်မူသောသခင်ယေရှုခရစ်တော်ဘုရား၏နာမကိုမြှပြွေး၍အလွန်ယူတည်လေးမြတ်စွာဖြင့်ဆုတောင်းကြပါသည်ပါ ကျွန်တော်ကျမတယောက်စီကိုချစ်တော်မူ၍ကမ္ဘာပေါ်မှာရှိတဲ့လူသားတိုင်းအတွက်ကိုကာရီမှာသိခံသွေးတော်မူသောတခင်ယေရှုခရစ်တော်ဘုရားကြီးစုတော်ကျွန်တော်ကျမတယောက်စီကိုချစ်လို့ဒုတိယတစ်ပွဲဆောင်ရှောက်ပြန်ကောင်းကြီးပေးလျက်ဘုန်းတော်အထင်ရှားဖို့အတွက်လူသားများကိုရောရှင်ကိုတည်လာဖို့အတွက်တန်ရှင်တော်ဝိညာဉ်တော်ကို တခင်ယေရှုခရစ်တော်ဘုရားကိုဆေလွတ်တော်မူသောခမည်းတော်ဘုရားခင်မြတ်တာတော်ကျွန်တော်တို့မှာနဲ့အတူရှိရယုံကြည်သူများကိုအစီအမြဲနှုတ်ဘတ်တော်အဖြစ်ခေါ်အားကိုပေးရမကတည်တကူရောအဖြစ်အစီအမြဲဆောင်ရှောက်နေကောင်းကြီးပေးရသုံးပြုတော်မူသောတန်ရှင်သောဝိညာဉ်မိသားအဖွဲ့ချင်းကောင်းကြီးမင်္ဂလာဆုကျေးဇူးပေါင်းတော်တည်ခြင်းနဲ့ဆုတောင်းလျက်ရှိကြတဲ့ကျွန်တော်တို့မှာတယောက်စီနှစ်တစ်ပါးပုံမှန်ပြန်ရှိတ